ကိုအဲဝတ်တက်လေးရှိရဲ့ဂျက်လုံးမလိုအောင်ပွဲလေးရှိပါရှင်ဟုတ်သုံးဆယ်ရည်နေမှာမန္တလေးသွားပါမယ်ဟုတ်ကားလေးရှိခဲ့ညီမပြပါမယ်ဟုတ်အော်မိုးကုံမျိုးရောက်တော့ညီမငငယ်လေးတွေကမိုးကုံကိုရောက်ဖူးကျင်တယ်ဟောဒီဆိုရှုခင်းနေအရန်လာလို့ကြားဖူးထားတယ်ပေါ့နော်အဲ့တော့ကိုကိုရိုင်းအဲ့ရှုခင်းနေကိုကြည့်ကျင်တယ်ပေါ့နော်အဲ့ချိန်မှာဖြစ်ချင်တော့ညီမဟိုအဲလိုက်ဖို့ပေးရသူကကင